ตอนนี้อุปกรณ์เลี้ยงกุ้งเลี้ยนี่อะไรไอ้ปกรณ์เลี้ยงช่วยเลยเราหมางายเช่าเย่คนเย่อันนั้นเปล่าจ้าเลยทำมิวสิลูชันเลยยาดีจะเก็บยาละวะဆိုတာဘယ်လိုမျိုးလဲဆိုတာကိုအရင်ဆုံးသိဖို့လိုပါတယ်ပုံမှန်ယာတီဆိုတာကကြတော့ပုံမှန်ယာတီစင်းတဲ့ဒီ3ရက်ကနေ5ရက်အတွင်းမှာဆိုလို့ရှိရင်ဒါပုံမှန်လို့ပြောပါတယ်5ရက်ကနေပြီးတော့မှကြော်ွားတယ်အဲ့တက်ရက်ရှည်ွားတယ်ဆိုလို့ရှိရင်တော့ဒါယာတီရက်ရှည်တယ်လို့ပြောပါတယ်အဲ့ဒီမှာမှပမာဏပေါ့ပမာဏကကြတော့ပုံမှန်ဆိုလို့ရှိရင် 60 to 80 ml လောက်စင်းနေဆိုလို့ရှိရင်ဒါယာတီပုံမှန်လို့ပြောလို့ရှိရင်အဲ့တော့အကြမ်းမြားပြည့်ဆိုလို့ရှိရင်အဲ့ဒါဘယ်လောက်လဲဆိုလို့ရှိရင်တော့အကြမ်းပကံနှလုံးခန့်ပေါ့နော်အဲ့လောက်ဆိုလို့ရှိရင်ဒါယာတီကပုံမှန်ပါပဲအဲ့တော့အကြမ်းပကံနှလုံးကိုကျွန်မဘယ်လိုတွက်မှာလဲဆိုလို့ရှိရင်တော့ပုံမှန်ပက်လေးတွေခံတဲ့အခါမှာပက်တစ်နေ့ကိုတစ်ခုနှစ်ခုလဲရတော့တယ်ဆိုလို့ရှိရင်ဒါပုံမှန်ပါပဲဒါတော့ရေဘူးရမှတ်ဖို့ပေါ့နော်အဲ့မှာမှတနေ့ဦးပက်က၄၅ခုလဲနေရတယ်အဲ့ပက်ကလည်းအရန်ရွှဲတယ်အဲ့ဒါဟိုမှာ၅ရက်၆ရက်၇ရက်အနှစ်ပတ်လောက်ကြာတယ်ဒါမျိုးဆိုလို့ရှင်တော့ယာတီတကယ်များတာပါအဲ့တော့မားတို့ကယာတီအနည်းများကိုပြောဖို့ဆိုလို့ရှင်ပုံမှန်ယာတီကဘယ်လောက်ကြာတယ်ဘယ်လောက်များတယ်ဆိုတာကိုသိရှိထားမှသာလေအဲ့ဒီများခြင်းနည်းခြင်းတွေကိုစဉ်းစားရမှာဖြစ်ပါတယ်ဟုတ်ပါအဲ့ဆိုလို့ရှင်ယာတီလာတာများတယ်ဆိုတာမျိုးကကျွန်တော်တို့ဒီပက်တွေပို့ပို့ပြီးတော့ဟိုတုံးလာရတယ်ဆိုလို့ရှင်ညာဒီပုံများတယ်လို့ကျွန်တော်ပြောလို့ရတာပေါ့เนาะအဲအဲ့လိုပက်ပေကိုများတယ်ဆိုပါတယ်လေဒီပမာဏအရန်ရွှဲသွားတယ်အတုံးခဲတွေပါလာတယ်ပေါ့เนาะအဲဒါမျိုးဆိုလို့ရှင်တော့ဒါများတယ်လို့သတ်မှတ်တာပေါ့เนาะဟုတ်ကဲ့အဲ့ဆိုမှဟိုသူ့မိသားကလည်းတခုရှိသေးတယ်ပေါ့เนาะညာဒီလာတာများတာကအဲ့ဆိုလို့ရှင်ပုံမှန်ပဲလားဒါမှမဟုတ်ယောဂတခုခုကြောင့်သူတို့ကညာဒီများတာလားဆိုပြီးမိတာလည်းကျွန်တော်တွေ့ရတယ်ပေါ့เนาะအဲ့နဲ့ပတ်သက်ပြီးတော့လည်းမှဖြေပြီးသွားအောင်ဟုတ်ကဲ့အဲ့တော့ကြတော့ယာတီများတယ်ယာတီများများလာလေးရှိတယ်ပေါ့နော်အဲအဲ့လိုမျိုးမျိုးသမီးတွေလည်းရှိတယ်လို့ယာတီပုံမှန်အပြင်နဲတဲ့မျိုးသမီးတွေလည်းရှိပါတယ်ဒါပေမဲ့ယာတီကအများကြီးစင်းတယ်ဘာကုနာပြောသလိုပေါ့9ရက်ကျော်6ရက်9ရက်အဲ့လို9ရက်ကျော်ွားတယ်တစ်ပတ်ကျော်ွားတယ်အဲ့ဒါပြုံးအတုံးခဲတွေတုံးခဲတွေစင်းတယ်ပက်တွေကလည်းမလောင်းနိုင်အောင်များနေတယ်ဒါမျိုးဆိုလို့ရှိရင်တော့ဒါယောဂလားဘာယောဂမျက်ဖြစ်နေပြီလဲအလုံးကျိတ်တွေရှိတာလားရေးတွေရှိတာလားဒါမျိုးတော့ပြတာပါအဲ့ဒါဆောင်တွေရိုက်တင်ရိုက်ပါသွေးရည်သွေးစင်းများတဲ့အတွက်ကြောင့်သွေးရည်စစ်ဆေးတင်တာလည်းရှိရဲဒါမျိုးတွေစစ်ဆေးပြီးတော့ယောဂလားဆိုတော့ရှာဖွေတင်ပါတယ်ကျွန်တော်တို့ကအများကြီးဒီဘလောက်များသွားရဲဆိုလို့ရှိရင်ကျွန်တော်တို့ကဆရာဝန်ကြီးနဲ့တိုင်ပင်တင်တယ်လေကုသတင်တယ်လေဆိုပြီးမိထားလေးလည်းရှိပါတယ်မှာဟုတ်ကဲ့အဲ့ဒါကကြတော့မျိုးသမီးတယောက်ကကိုယ့်ရဲ့ပုံမှန်ယာတီပမာဏကိုသိတယ်ပေါ့နော်ကိုယ့်ရဲ့ပုံမှန်ယာတီလာတဲ့ပမာဏကိုသူတို့သိတယ်အဲ့တော့အဲ့ဒီသူပုံမှန်လာနေရာကနေပြီးတော့ပုံများလာတယ်တုံးခဲတွေဆင်းလာတယ်ဆိုလို့ရှင်လေသူကဒီဟာကိုယောဂကြောင့်လားဆိုတော့သူ suspect ဖြစ်လေရှိတယ်။အဲ့လိုမျိုးကိုယ်အနေနဲ့ကိုယ့်ရဲ့တဘာဝတဲ့ကိုယ်ရှိနေကြပေါ့လို့ကိုယ့်ရဲ့ natural တဲ့ပို့ပြီးတော့ပြီးစံလာပြီးတော့များလာတယ်ဆိုလို့ရှင်အိုဂျီပြတာပါယောဂလားဆိုတာကိုစစ်ဆေးသင့်ပါတယ်။ယာတီသေးများတယ်တချို့ဆိုလို့ရှင်ယာတီလာတိုင်းလာတိုင်းမှာယာတီသွေးတွေများကြရတယ်ပေါ့နော်။အဲ့လိုတွေများလာလို့ရှိလို့ရှင်နောက်ပိုင်းမှာကျွန်တော်တို့ဒီသွေးရနဲ့ယောဂတွေလူမျိုးတွေဖြစ်လာနိုင်သလားပေါ့နော်လူမျိုးတွေဖြစ်လာလို့ရှိရင်ဘလို့ကုသရမလဲပေါ့နော်ဒါရင်းနဲ့မိထားလည်းရှိရေပေါ့အမအနေနဲ့အဲ့လေးတစ်ချက်လောက်ဖြည့်ပေးပါအောင်ဗျာဟုတ်ကဲ့ယာတီကတဘာဝတဲ့ပုံမှန်ပေါ့နော်ကိုယ့်ရဲ့ပုံမှန်ဖြစ်ရိုးဖြစ်စဉ်နဲ့ညားလာပြီဆိုလို့ရှိရင်တော့သွေးရတွေနည်းလာတတ်ပါတယ်ကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့သွေးရပမာဏတွေဆုပ်ယုပ်လာတတ်ပါတယ်ဒါမျိုးဆိုလို့ရှိရင်တော့သွေးရဖြစ်စေတောက်သုံးသင့်တယ်လို့ဘာယောဂါကြောင့်ဖြစ်တာလဲဒီသွေးစင်းများနေတာဘာကြောင့်ဖြစ်တာလဲဆိုတာကိုယောဂါကိုလည်းရှာဖွေရပါမယ်သွေးရဖြစ်တဲ့ဆေးတွေကိုလည်းတောက်သုံးပေးသင့်ပါတယ်ယာတီလာတာများတိုင်းများတိုင်းမှာပေါ့နော်ဒီတန်တက်အားဖြည့်ဆေးတွေကတောက်တင်သလားပေါ့နော်အဲ့ဒီချက်လောက်ဖြည့်ပေးပါဦးမယာတီလာတာများတယ်အဲ့ဆိုလို့ရှိရင်မကုဏပြောသလိုပေါ့နော်အရင်ဆုံးအထရာဆောင်းရိုက်ပါအိုဂျီနဲ့ပြသပါတိုင်ပင်ပါပြီးလို့ရှိရင်အမားတို့ကသွေးရတကယ်နည်းနေပြီလားဆိုတာကိုလိုအပ်တဲ့ပါ CPO2 ပေါ့အဲသွေးရစစ်ဆေးရတွေကိုလုပ်ပေးပါတယ်အဲ့လိုအခြေခံဒီသွေးရပမာဏတွေကိုသိပြီးအဲ့မှာမှလိုအပ်တာလည်းနည်းနေပြီဆိုလို့ရှိရင်တော့သွေးရဖြည့်ဆည်းမှုကိုကျွန်တော်တို့လုပ်ပေးလေးရှိပါတယ်ပြောပါမှာအခုလိုမျိုးပေါ့နော်ဒီမျိုးသမီးတွေတိတိတိထိုက်တယ်ပေါ့နော်ယာတီများလာနဲ့ပတ်သက်ပြီးတော့ကြတော့ပေါ့နော်ဘလောက်ဆိုလို့ရှိရင်ယာတီသွေးတွေများလာတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ရင်ဘယ်ချိန်ကြလို့ရှိရင်ဆရာဝန်တွေနဲ့ကြားသားတင်တယ်လဲဆိုတဲ့အကြောင်းအရာတွေပြီးရင်ဘလို့ဖြစ်ဆက်တဲ့ဒီဆေးတွေတောက်တင်တယ်ဆိုတဲ့အကြောင်းပြည့်ပြည့်စုံစုံပြသရတဲ့အမှောက်အထူးပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့မားလည်းကျေးဇူးတင်ပါတယ် C-Firm Caring for Wellbeing